မင်္ဂလာပါအခုကတော့ access ဆက်ကွက်မှာစာရိုက်လိုက်တာနဲ့ column အချင်းချင်း auto ပြုလုပ်သွားမယ့်နည်းလမ်းလေးကိုရှင်းပြမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်ဒီအသုံးပြုမဲ့ sheet ပေါ့နော် sheet ပေါ်မှာကျွန်တော်ဒီ right click နှိပ်ပါ right click နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ view code ဆိုတာရှိပါတယ်ဒါလေးကိုတစ်ချက်နှိပ်ပါနှိပ်ပြီးကျွန်တော်ဒီ January ဘေးမှာကျွန်တော်ဒီမြားလေးအောက်ဆိုင်တာရှိပါတယ်ဒါလေးကိုတစ်ချက်နှိပ်ပါနှိပ်ပြီးကျွန်တော်ဒီမှာ worksheet စာရွေးလိုက်ပါရွေးပြီးကျွန်တော်ဒီညာလေးမှာကျွန်တော်စာရိုက်ထည့်ရမှာပေါ့နော်စာကကျွန်တော်ဒီ CELS ပေါ့နော် cell pin full stop entire COLUMN ပေါ့နော် column ပြီးသွားရင် full stop တစ်ချက်နှိပ်မယ်auto FID ပေါ့နော်ကျွန်တော်ဒီစာလုံးအစလေးရေးလိုက်လို့ကျွန်တော်ဒီမှာကျွန်တော်ပေါ်လာတယ်ဆိုရင်လည်းကျွန်တော်ဒါကိုတစ်ပတ်ကလေးနှိပ်ပြီးတော့သုံးလို့ရတယ်နော်ဒီစာသားလေးရေးလိုက်ပေါ့နော်ရေးပြီးသွားပြီဆိုရင်ကျွန်တော်ဒီရဲ့အမြောက်နဲ့ပေါ့နော်ဒါနဲ့ပိတ်လိုက်မယ်โอเคပိတ်ပြီးသွားပြီဆိုရင်ကျွန်တော်ဒါကိုလည်းထပ်ပိတ်လိုက်မယ်နော်ပြီးရင်ကျွန်တော်ဒီမှာရေးကြည့်မယ်နော်ပြီးရင်ကျွန်တော်ဒီမှာနံပါတ်ပေါ့နော်နံပါတ်လို့ရေးလိုက်မယ်ပြီးရင်ကျွန်တော် keyboard က tab တစ်ချက်နှိပ်လိုက်မယ်ဒါဆိုတော့ auto ကျွန်တော်ဒီ column လေးကကျင်းတော့ပြီးရင်ကျွန်တော်ဒီ NAME name ပေါ့နော်ပြီးရင် tab တစ်ချက်ခေါ်လိုက်မယ်ဒါဆိုလည်း column လေးက auto ကျင်းသွားမယ်ပြီးရင် address ပေါ့နော် address ပြီးရင် tab တစ်ချက်နှိပ်မယ်ပြီးရင် phone number ပေါ့နော် number ပြီးရင်နာနှိပ်လိုက်မယ်ဒါဆိုရင်သူကဒီစာရေးလိုက်တဲ့ပုံမူတည်ပြီးတော့ column အချင်းချင်းလေးကပြောင်းလဲသွားမယ်ဒါကကြောင့်ခေါင်းစဉ်ပေါ့နော်ပြီးတော့ number ပေါ့နော် number ရေးမယ် tab တစ်ချက်ခေါ်မယ်ပြီးနာမည်ပေါ့နော်နာမည်ကြောင့် KYAW ကျော် KYAW ကျော်ကြတော့ကျွန်တော်ဒီ name ထက်စလုံးဝရှိတာဖြစ်တဲ့အတွက်ကျွန်တော်ဒီ tab တစ်ချက်နှိပ်လိုက်မယ်နော် tab တစ်ချက်နှိပ်လိုက်သူက auto ကျွန်တော်ဒီ column ကထပ်ပြီးတော့ကျဲသွားပါနော်အဲ့တော့သူ့ရဲ့သဘောတရားကတော့ဒီစလုံးရဲ့အများဆုံးဆဲခွဲကိုမူတည်ပြီးတော့ဒီ column ကအချင်းချင်းပြောင်းလဲသွားမှာပေါ့ဒီမှာဆိုရင်ကျွန်တော်ဒီ name ရဲ့ကြော်ရဲ့ရေးထားတဲ့ကြော်ကြောင့်စလုံးရဲ့ပုံများတဲ့အတွက်ကြော်ဆိုတဲ့ကျွန်တော်ဒီဆဲခွဲကိုပဲနမူနာယူပြီးတော့ဒီ column ကကျဲသွားပါနော်ပြီးတော့ဒီမှာ MANDALAY ပေါ့နော် Mandalay လို့ရေးလိုက်မယ်ပြီးရင်ဒီ tab တစ်ချက်ခေါ်လိုက်မယ်ဒါဆိုရင်လည်းသူက column အချင်းချင်းပြောင်းလဲသွားပါနော်ပြီးရင်ကျွန်တော်ဒီစီဖုန်းနံပါတ်ပေါ့နော်ဖုန်းနံပါတ်ရေးမယ်ဖုန်းနံပါတ်တော့ကျွန်တော်တစ်ခုခုရေးလိုက်မယ်နော်ရေးပြီးကျွန်တော်ဒီ tab တစ်ချက်ခေါ်လိုက်မယ်tab တစ်ချက်ခေါ်လိုက်မယ်ဆိုရင်သူကဒီဖုန်းနံပါတ်ဆိုတဲ့စလုံးရဲ့များတဲ့အတွက်ဒီအပေါ်ရကျွန်တော်ဒီ set ခွဲကိုပဲနမူနာယူပြီးတော့ဒါ column ကကျွန်တော်အချင်းချင်းပြောင်းလဲသွားပါပေါ့ဟုတ်ပြီနော် okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်